ဤဘုရားကင်ဆာယောဂါကြောင့်အမမခြင်းကွယ်လွန်အနိစ္စရောက်သွားတဲ့အခါဖုံဖုံနေတဲ့တပြည်ကြီးဤဘုရဲ့အကြောင်းခေါင်းထဲမှာခဏခဏဖြစ်ပါတယ်ဤဘုရား2000နဲ့အဲ1999ပေါ့လေအဲဒီကာလကလေးကမြမပြည်မှာအင်တန်ကြက်တဲခက်ခဲတဲ့ကာလကြီးမှာမြန်မာနိုင်ငံနဲ့ရောက်လာပြီးတော့ဖုံဖုံနဲ့စပြီးတော့ဝိပဿနာတရားအားထုတ်ခဲ့တဲ့သာသနာအာဇာနီလူယောဂီပုဂ္ဂိုလ်ကြီးတစ်ပါးတယောက်ဖြစ်ပါတယ်ဒီနောက်မှာလည်းပဲသစ္စာမြိုင်တော်ရဘုန်းကြီးတောထွက်လာတဲ့အခါတောထဲလိုက်ပြီးတော့အားထုတ်ပါတယ်ပြီးတော့ဤဘောအကြောင်းစဉ်းစားမိတဲ့ဤဘောရဲ့ပုံရိပ်တွေပြန်ကြည့်တဲ့အခါမှာဤဘောဟာသာသနာဝန်ထမ်းလူဥပဒကသာသနာဝန်ထမ်းတယောက်လို့ပြောရတော့အောင်သာသနာအလုပ်ကိုရွရွချွန်ချွန်လုပ်သွားတာဖြစ်ပါတယ်ယခုဒီဗီဒီယိုဖိုင်ဟာဤဘောရဲ့တစ္ဆာမြိုင်တောရဘုန်းကြီးတောထွက်လာပြီးမှတစ္ဆာမြိုင်တောရကိုလာပြီးတော့အားထုတ်တဲ့အစောဆုံးကာလကဗီဒီယိုဖိုင်မှာဖြစ်ပါတယ်ဒီတော့ဤဘောဟာတရားကိုယုံကြည်တယ်တရားကိုချစ်ခင်တယ်တရားကိုမျက်နှိုးတယ်တရားကိုတန်ဖိုးထားတယ်တရားအပေါ်မှာယုံတရားအပေါ်မှာမောမြတ်တဲ့စိတ်ရှိတယ်ဒါကြောင့်အဲ့ဒီတရားကိုသူ့ခန္ဓာထဲမှာအမြဲဆောင်ထားပြီးတော့ကျင့်ကြံအားထုတ်တယ်ဒါကြောင့်နောက်ဆုံးသူနောက်ဆုံးရက်တွေအတွင်းမှာတရားနဲ့ပတ်သက်ပြီးတော့အကျဉ်းချင်းအမှတ်ရတဲ့သူ့ကိုတင်ပြပေးတဲ့ဆရာသမားဖြစ်တဲ့ဘုန်းကြီးကိုအကျဉ်းချင်းအမှတ်ရတဲ့သူ့ရဲ့တကားသူ့ကိုလှုပ်ပေးတဲ့ခွဲစိတ်ကူတတ်ပေးတဲ့တကားတွေကိုတပွားပွားနဲ့ဒီကြောင်းကိုပြောသွားတယ်ဖုံဖုံကိုလည်းသူ inform လုပ်ပေးပါအသိပေးပေးပါသူဒီလိုဖြစ်တယ်ဆိုတဲ့အကြောင်းကိုဖုံဖုံစိတ်မကောင်းပါဘူးတရားနဲ့ပတ်သက်ပြီးတော့တော်တော်ကြီးလည်းတန်ဝေကလည်းရမိပါတယ်ဖုံဖုံရဲ့နှလုံးသားတွေကတရားဓမ္မချစ်ခင်တဲ့ပြည်ပကနှစ်ပေါင်းများစွာအားထုတ်သွားတဲ့ဝိပဿနာယောဂီတပည့်ကြီးအီဘော့ကိုခဏခဏအမှတ်ရတဲ့အတွက်သူ့ရဲ့သူနဲ့ပတ်သက်တဲ့အမှတ်တရဒါဖုံကြီးရဲ့တကယ့်ကိုအနည်းကလည်းရင်တပည့်ကြီးလို့ပြောရမယ်တပည့်ကြီးပါတကယ်ကိုအာထုတ်သွားတယ်တက်တက်ကြွကြွအာထုတ်တယ်လှူလဲလှူတယ်ဒါတခါတည်းတခါအာထုတ်ရင်လည်း3-4ပတ်တော့တည်းမှာနေပြီးတော့အဲ့ဒါလိုအာထုတ်တဲ့တခါကြီးဖြစ်တဲ့အတွက်ခဏခဏစိတ်ရောက်ပါတယ်အဲ့တော့တပည့်တခါများလည်းပဲဤဘော်ကြီးလိုအာထုတ်နိုင်ကြပါစေတေခြင်းတရားနဲ့ပတ်သက်ပြီးတော့လည်းပဲတန်ဝေကတွေတကယ်ရပြီးတော့ကိုယ်ခန္ဓာနဲ့မိမိရဲ့စိတ်တဏ္ဍာမှာတရားတွေကိန်းအောင်အောင်အာထုတ်နိုင်ကြပါစေလို့ဘုန်းကြီးခဏခဏမြစ်တာစိတ်တွေတပည့်များပေါ်မှာရောက်ပါတယ်โอ้ขณะขณะอ่ําย่าได้ด้วยตู้เนี่ยตู้เนี่ยปัดตะแต่อ่ําตะอ่ะถ้าพ้องนี่เนี่ยตะแกกโกอนีก็ละยินตะเป็ดจี้หลุบอกยามะตะบี้จี้บ่ะตะแกกโกอ้าทุบตัวได้แต่แต่จ๊ะจ๊ะอ้าทุบได้หลุแล้วหลุได้อ่าตะคาได้ตะคาอ้าทุบแล้ว3-4บัดต่อเเละมาหนีพี่รอไอ้ดุโลอ้าทุบได้ตะกาจี้ผิดแต่ด้วยขณะขณะเสยยอกบ่ะไอ้รอตะบี้ตะกาเมียแล้วเป้อี้บ่อจี้หลุอ้าทุบหน่ายญาบ่ะสิသေးချင်းတရားနဲ့ပတ်သက်ပြီးတော့လည်းပဲတန်ဝေကတွေတကယ်ရပြီးတော့ကိုယ်ခန္ဓာနဲ့မိမိရဲ့စိတ်တဏ္ဍာမှာတရားတွေကိန်းအောင်အောင်အားထုတ်နိုင်ကြပါစေလို့ဘုန်းကြီးခဏခဏမြတ်တန်စိတ်တွေတပည့်များပေါ်မှာရောက်ပါတယ်